Okay အားလုံးပဲမြင်လာပါဗျ MDS Entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးကတော့ကျွန်တော်တို့ Google မှာပါတဲ့ app တွေအကြောင်းကိုကျွန်တော်ရှင်းပြခြင်းပါတယ်ဆိုတော့ကျွန်တော် Google မှာပါတဲ့ app တွေအကြောင်းကိုရှင်းပြမယ်ဆိုတော့ဘယ်ကနေစဝင်ရမလဲဆိုတော့ကျွန်တော် browser တွေကိုဝင်လိုက်ပါမယ် browser တစ်ခုခုကျွန်တော်ဝင်လိုက်မယ်ဒါမှမဟုတ်ဒါမျိုးပေါ်လာပြီဒါမျိုးမပေါ်လာလို့ရှိရင်google.com လို့ရှားပေါက်မှာရိုက်ရှာလိုက်ပါဗျgoogle.com လို့ရိုက်ရှာလို့ရှိရင်ကျွန်တော်ဒါလေးပေါ်လာခဲ့လို့ရှိရင်ဒီဘေးမှာ down လေးရှိပါတယ် Google app များဆိုပြီးတော့အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒီမှာ Google app တွေပေါ်လာပါမယ်ဆိုတော့အဲ့မှာ driver ဆိုတာကျွန်တော်ရှင်းပြပါမယ် Google Drive Google Sheet ဆိုတဲ့အကြောင်းကိုကျွန်တော်ရှင်းပြကြပါမယ်Google Drive ကိုအရင်ဆုံးရှင်းပြပါမယ်ဆိုတော့ Google Drive ကိုဝင်လိုက်လို့ရှိရင်ကျွန်တော် sign in လုပ်ကြပါမယ်ကျွန်တော် email account လုပ်ပါမယ် email account နဲ့ကျွန်တော် Google ကိုဖွင့်ထားမှရပါမယ်ဆိုတော့ကျွန်တော် Google account ကို sign in လုပ်လိုက်မယ်sign in လုပ်လိုက်ပြီဆိုရင်ကျွန်တော်ဒါမျိုးလေးပေါ်လာခဲ့ပါမယ် Okay ဒါမျိုးလေးပေါ်လာပြီဆိုရင်ကျွန်တော်သိနေတဲ့ file တွေကိုဒီမှာသိမ်းလို့ရပါတယ်ဥပမာကျွန်တော်ပြောပြပါဆိုရင်ဒီကိုနေနိုင်မယ်ဆိုရင်ကျွန်တော် folder လေးတက်လာမှာဖြစ်ပါတယ်folder upload ဆိုတာလေးကျွန်တော်တို့Google Sheet ကျွန်တော်သိနေနေရှင် Google Sheet တခြားဟာတွေသိနေရတယ်file တွေကို upload လုပ်မယ်ဆိုရင်ကျွန်တော်နှိပ်လိုက်ပါတစ်ချက်နှိပ်လိုက်ရင်ကျွန်တော်တို့ရဲ့ဒီမှာ device နှစ်ခုပေါ်လာပါတယ်အဲ့ device နှစ်ခုတွေကကိုကြိုက်တဲ့ file ကိုကျွန်တော် upload လုပ်ပြီးတင်ထားလို့ရပါတယ်ဒီလိုတင်ထားခြင်းအပြင်ဘယ်လိုကျေးဇူးရှိမလဲဆိုတော့ကျွန်တော်ဖုန်းတွေပြတ်သွားတဲ့အခါကွန်ပျူတာတွေပြတ်သွားတဲ့အခါကျွန်တော်ဖုန်းတွေ reset ချလိုက်တာတို့ဒါမျိုးတွေခါလည်းကြာရင်အရေးကြီးတဲ့ file တွေဆိုရင်ကျွန်တော်ဒီ Google ကိုယ့်ရဲ့ email account နဲ့ Google ပြန်ဖွင့်ပြီးတော့တခြားဖုန်းတခြားဟာတွေနဲ့တော့ပြန်အသုံးပြုလို့ရမှာဖြစ်ပါတယ်ဆိုတော့ဒါ Google Drive အကြောင်းလေးကိုကျွန်တော်ရှင်းပြတာပါကျွန်တော် Google Drive မှာကျွန်တော် 15GB သုံးလို့ရပါတယ်အဲဒါ 15GB ပဲကျွန်တော်သုံးဝင်ပြထားပါတယ်နော် File Store ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ gig 100ဆိုရင် 100GB ဆိုရင်ကျွန်တော်တို့ဒီမှာငွေ3000နဲ့ဝယ်ရမယ်200ဆိုရင်ကျွန်တော်9000နဲ့ဝယ်ရမယ်ထပ်ပြီးအများကြီး gig တွေအများကြီးလို့ကျွန်တော်900လောတယ်တော့ 15GB free ရတာပဲဆိုတော့ဒါလေးကိုနားလည်မယ်ထင်ပါတယ်နောက်တစ်ခုကကျွန်တော်တို့ Google Sheet ကြောင်းကျွန်တော်ရှင်းပြရမယ် Google Sheet ရဲ့ပုံမှန်ဆိုကျွန်တော်ဒီမှာ Google App များဆိုတဲ့ဟာတွေကနေပြီးကျွန်တော်ဒီမှာ Sheet ရဲ့ကို Sheet ဆိုတဲ့ဟာတွေရှိပါတယ်Sheet လေးရဲ့ဝင်လိုက်မယ်Sheet လေးရဲ့ဝင်လိုက်ကျွန်တော်တို့မှာဒီမှာဒါမျိုးပုံစံလေးနဲ့ပြပါပါတယ်ပြထားတဲ့ဆိုတော့ပါလဲဆိုတော့သူကဒါတို့ပေးထားတဲ့ design တွေပါ template တွေပေါ့သူပေးထားတဲ့ template ကျွန်တော်ကကိုယ့်ဘာကိုဖန်တီးမယ်ဆို plan ဆိုတာလေးရွေးလိုက်ပါသူကဘယ်လိုပုံစံလဲ Excel ပုံစံနဲ့တော့လည်းခက်ဆင်နေမယ်နော်သူကဒီမှာစင်းစရာတွေရေးလို့ရမယ်ဆိုတော့ဟောပါကျွန်တော်ဒီမှာစင်းလေးကိုရေးပြီးတော့ကျွန်တော်တို့ဒီမှာစိတ်ပြီးတော့လုံးလဲဆွဲထားလိုက်လို့ရှင်ကျွန်တော်ဘယ်လိုတွေကြိုးပြုမလဲဆိုတော့ကျွန်တော်တို့ဒီစိတ်ထားတဲ့ file ကိုကျွန်တော်တို့ကြည့်စီခြင်းတဲ့လူရဲ့ email တွေထည့်ထားလိုက်လို့ရှင်ကျွန်တော်တို့ရှီကသူတို့လှမ်းပြီး report တင်နေကြမလို့သူတို့ကျွန်တော်တို့ဘာတွေပြင်ထားလဲဘာတွေစင်းတွေတွင်းထားလဲဆိုတော့သူတို့ email တွေနဲ့သူတို့ဖုန်းလေးနဲ့သူတို့ computer လေးနဲ့ပဲGoogle နဲ့လှမ်းကြည့်လို့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါလေးကိုစင်းတွေရေးပြီးလို့ရှိရင်ဒီမှာ share ဆိုတာရှိပါတယ်share ဆိုပြီးတော့ပြောရ file name ပေါ့ဗျာskip လုပ်လိုက်မယ်လုပ်လိုက်ပြီးဒီမှာကိုပေးခြင်းတဲ့လူရဲ့ဒီကိုနဲ့ share ပြီးသုံးပြခြင်းတဲ့လူရဲ့ email လေးကိုဒီထဲမှာရိုက်ပေးလိုက်ပါemail လေးရိုက်ပြီးလို့ရှိရင်ကျွန်တော်ဒါဆိုနှိပ်လိုက်လို့ရှိရင်ကျွန်တော်အဆင်ပြေသွားပါပြီဆိုတော့ဒါGoogle Sheet ရဲ့ Google Drive ရဲ့အကြောင်းလေးကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်မရှင်းနိုင်ရင်ကျွန်တော်ရဲ့ video ရဲ့ comment မှာမေးထားလို့ရပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်